ရှင်လင်းလုံးနဲ့မှာကြာဆုံးခဲ့တဲ့ဒီမိုကရေစီရဲ့လှုပ်ရှားသူတူရဲကောင်းတွေကိုဂုံပြုဖို့အတွက်လှုပ်ရှားတက်ကြွသူတရာခန့်ဟာဟန်တာရီဝိုင်းကနေမဟာဗန်ဒူလာပန်းချီအထိဩဂတ်လ10ရက်နေ့မနက်မှာလမ်းလျှောက်ခဲ့ကြပါတယ်။လမ်းတစ်လျှောက်ဒေသခံပြည်သူတွေကအားပေးကြည့်ရှုခဲ့ကြသလိုသက်ဆိုင်ရာမြို့နယ်ရဲစခန်းကရဲမှုတွေကခွင့်ပြုချက်မရှိဘဲလမ်းလျှောက်တဲ့အတွက်လေးချိန်တိတိရန်နာစီပြီးမေးမြန်းခဲ့ပါတယ်။သမရကိုယ်တိုင်ရှင်လေးလုံးရေးတော်ပုံကိုအတိမတ်ပြုတဲ့အပြင်ဝင်းကြီးဥအောင်မင်းကိုယ်တိုင်တက်ရောက်ခဲ့တာကြောင့်ပြည်သူတွေအနေနဲ့ခွင့်ပြုချက်တင်စရာမလိုဘဲလမ်းလျှောက်တာအတိတ်ပဲရှိတယ်လို့လမ်းလျှောက်သူတဦးကပြောဆိုပါတယ်။ဝင်းတို့ခန်းနာတက်တဲ့အချိန်မှာဟိုဥအောင်မင်းဟာဟိုပေါ့နော်သမရကလည်းဒီ88ရေးတော်ပုံဒီမိုကရေစီရေးတော်ပုံကြီးကိုအတိမတ်ပြုတယ်ဆိုတော့ကျွန်တော်တို့လမ်းလျှောက်တာအောင်ကျွန်တော်တို့တားမယ်မထင်ပါဘူး။ဒါကြောင့်ကျွန်တော်တို့ခွင့်ပြုချက်ယူခဲ့ပါတယ်။ရေးဖို့ရေးပတ်တရားဟုတ်ပါမှာပါ။ဒါမဲ့ဒီမှာခံစားလို့အဲ့နေရာကိုကျွန်တော်လမ်းပိတ်ဆို့မှုဖြစ်မှာဆိုတော့ကျွန်မဒီနေရာမှာပဲပန်းကိုချလိုက်ခြင်းဖြစ်ပါတယ်။ကျွန်မဒီနေရာရောက်ရင်ကျွန်မဝမ်းနေတာ။ဘယ်လိုမှခံစားလို့လည်းမရပါဘူး။ကျွန်တော်လမ်းလျှောက်ခြင်းကကျွန်တော်ရှေ့ရဲ့ရှင်းလာ88ဆိုတာဒါက25နှစ်ပြည့်ခဲ့ပြီပေါ့နော်။ဒီ25နှစ်ပြည့်တဲ့ကာလမှာကျွန်တော်တို့ကဒါရှေ့ရဲ့ရှင်းလာ88အရေးတော်ပုံကြီးစတာတော့ကျွန်တော်လမ်းရပဲဖြစ်တာပါ။အော်ကျွန်တော်လမ်းလျှောက်တာပို့ပြီးတော့အိပ်ပဲရှိရခြင်းတော့ပါ။လေသမားကြီးလှုပ်ရှားတက်ကြွသူဦးဝင်းချိုကရှင်းလင်းလုံးရေးတော်ပုံကိုပြည်သူသိမ်းတဲ့ချီပြီးလမ်းပေါ်မှာအုံကြွပါဝင်မှုနဲ့စတင်ခဲ့တာဖြစ်ပြီးအခုလည်း25နှစ်ပြည့်အတွက်ဂုဏ်ပြုတာဖြစ်တယ်လို့ပြောဆိုပါရတယ်။အဲ့ဒီရှေ့ရဲ့8လ88ဆိုတဲ့အရေးတော်ပုံကြီးဟာတကယ်ရှိခဲ့တဲ့အဲ့ဒီမှာယဟန်ရှင်လူပြည်သူတွေဟာဘယ်သူရဲ့ခေါင်းဆောင်မှုမှမပါဘဲနဲ့အားလုံးအသိစိတ်ဓာတ်နဲ့ကိုယ်တိုင်ပူးပေါင်းပါဝင်ဆောင်ရွက်ခဲ့တယ်ပီဒီယာလမ်းပေါ်မှာပဲဒီအကြောင်းအရာတွေစခဲ့တယ်။နောက်ဆုံးအဆုံးသတ်သွားတာလဲပီဒီယာလမ်းပေါ်မှာပဲအဆုံးသတ်သွားခဲ့တယ်ဆိုတဲ့အကြောင်းအရာကိုအတိအမှတ်ပြုတဲ့အနေနဲ့ပီဒီယာလမ်းပေါ်မှာကြဆုံးသွားခဲ့တဲ့ရဟန်းရှင်လူပြည်သူတွေအတွက်ရည်စူးပြီးတော့သူတို့ကိုဂုဏ်ပြုတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအခမ်းအနားကိုလမ်းပေါ်မှာပဲစီစဉ်ဆောင်ရွက်ခြင်းဖြစ်ပါတယ်။ရန်ကုန်မြို့မဟာဗန္ဓုလပန်းချံကိုရောက်တဲ့အခါမှာတော့ကြာဆုံးခဲ့တဲ့ဒီမိုကရေစီလှုပ်ရှားသူတွေအတွက်ပန်းဝင်ချအလေးပြုခဲ့ပါတယ်။ကြောင်းသားကြောင်းသူရဟရှင်ဤသူအားလုံးပေါင်းအတွက်လေးစားသောဝိညာဉ်ကိုလေးစားသောအဖြစ်တမနစ်မြိုက်အဲ့ဒီနောက်မှာတော့ဦးဝင်းချိုကိုကြောက်တရားရဲစခန်းကခေါ်ယူစစ်ဆေးမေးမြန်းခဲ့ပါတယ်။